ต้องมีสิทธิ์เจอไทยไงเหมือนอยู่อะไรเนี่ยบ้างดิฮะยูละยูละยูละกวยซ่าบ่พี่แล้วอ้อบ่ยูละยูละยูละอ๋อมาแล้วช่วยแล้วก็ขอเนาะอ๋อนี่ตัวช่วยช่วยช่วยว่ะไม่ได้ป่ะก็อุ้ยก็เนี่ยเนาะงั้นละป่ะจอมเหี่ยวตะมัดซ่าอ่ะเนาะตะมัดซ่าเนี่ยใช่อ่ะชุบจี้ป่ะซ่าอ่ะช่วยช่วยกองแฟนเนี่ยบ่ถูกเนาะนี่มาเลยชิโก้ใส่โหมาจะลงเบี้ยซ่าถั่วเนี่ยเนาะเฮ้ยทำไมผิดด้วยวะช่วยเนื้อช้าเลยอะอะไรก็ไปนี่เราดีละกูรักกูดีละเฮ้ยวีบาร์เนี่ยแล้วกูมาฮะแล้วกูมาแบบกูไม่ชี้กูไม่ได้จะมาพัวแต่ทำไมชี้มาเข้าไปสุดผิดนะใช่แค่เนี่ยแหละเดี๋ยวจะนำโยมนี่ผมมาเลยเนาะดูดิครับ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 เออวันโอ้เสียเชียเนาะประเด็นว่าတော့ကွာတရားကြွယ်ကျွန်တော်ပြန်ဆောက်နေကြပါပါတယ်ဟုတ်ကဲ့ပါပါပဲလို့နော်ဘုံတက်ချင်းဒါပဲဒီကိစ္စကြီးပါဟုတ်နေပြန်ပါတော့ဘာလဲပြန်ချုပ်ပြီးတော့ထုတ်ရတယ်ဟုတ်ပါဘာจะใครว่าจีกาวเนี่ยจ้าเนี่ยต้องเอาจีนมาเนี่ยอะไรแบบนี้คุยมาเพี้ยนเหรอวะเนี่ยว่าบ่เนี่ยชุบจีเพี้ยนไม่ได้แม่นเลยสาบอกเลยอ่ะฮะไม่เลยสาบอกเลยช่วยตะกงเลยไม่ดีเลยไม่ดีอยู่ดีเลยช่วยตะกงอ๋อแอมว่าก็ว่าเว้ยแล้วก็เป็นว่าชื่ออยู่เลยเอ้ยมึงก็ดีป่ะนายนะว่าก็ไม่ใช่หรอกนะกูเล่นไม่ต้องด้วยใช่มั้ยลูกอ่ะนี่ဟုတ်တယ်သူကြီးတော့စားရတယ်တဲ့လားမင်းစိတ်ပေါ်တယ်ဟုတ်ပြီလေရာလေမီရတယ်ဒီလေဘိုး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 ပြီးပါရနော်ဒီတော့ဒီတော့ရနာဘိုးဘိုးတော့တော့တော့ဘိုးဘိုးကြောက်ရရပြီတော့ဖတ်တတ်တာအခုဘိုးတော့ကြောက်ရတယ်မရမရတယ်အေးကလာမိမမယူအောင်ကြောင်ယောက်ျားယူမနော်ဟုတ်ပါပြီဟာကလေးဘန်အော်ပါပဲတော်ရရောက်တယ်နော်အကျိုးနဲ့တော့လေးကမရှိတော့ဘူး။ဟုတ်ပါဗျာ။ရဲတော်နဲ့လိမ့်မာလေးနဲ့အလုံးကရဲတော်ပြောတော့အဘယ်တော့မှလည်းလို့ဟေးဘယ်တူပါပါမတူမှာเออว่ามันก็ไม่ชื่อป่ะเนาะมาๆดิเออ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 3วันออกผิดตัวแกอยู่อ่ะเนาะครับครับเนาะคงจะแกตีวันแกตีวันไม่ตีวันมาเราไม่ตีวันเลยเนาะเราเดี๋ยวตะโกนสตาร์ปัดตายยกได้ปาซีอ่ะว่ะเบี้ยซีอ่ะก็สุดแล้วအခုဒီမှာကမီတောက်တော့ကိုယ်တော့ဒီဘက်ကတေဝရီကခတ်နေစုရ29စီရောက်တယ်လို့ဘယ်ကလဲလာပြန်ပြီလာတော့စုလေ29စီရောက်ပါတယ်ဘယ်လိုလဲဘုန်းကြီးနောက်ဆုံးတော့ဒီပြောကဟိုးဘန်းဖြစ်သွားခဲ့ပြန်တော့ပေါင်းသွားတယ်ပေါင်းသွားတယ်တော့ဝမ်းသာပေါင်းသွားခဲ့တယ်ပေါင်းသွားတယ်နော်ဒါကဘာလဲဒီကြောက်နေလဲ။ဟဲ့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 ။
ma 13 ba ba le ago pwe ma ago open ma open open eh ago pwe le ago pwe le pwe ya la la yo yo ba wa so ngo ya lo lo eh yo yo se suwa le yo yo get me eh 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 ba ni mo ba pwe ya la โอเค ตัวเลงก็สายไอ้ด่าไฟท์ไนท์โอเวอร์เนาะคงโน้พุ่ยนี่บาเนี่ยอ่ะบ่มาไม่ยีเป็นป่าท้าวแข่งลูกอ่ะตีออกบ่อ่ะพี่ตั้วแกจีจ้าวอ่ะเว้ยเว้ยเว้ยโอเวอร์แล้วเว้ยไอ้ซิกิก็เบจาแล้วซอยนี่แล้วก็มาได้ทีมเหมือนกันดีกว่าก็เตยอ่ะดิมามาเลยโอ้ยไทน่าแล้วก็เนาะว้ามาลูก3 over 3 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 over
4-3 ball.
43 ပါ မိ အားရော 30 မှာ ဟုတ်ပြီ ကျွန်တော်ညက်ထားလိုက်တော့ ဟုတ်တယ်ပြောင်းတော့ ဘာလို့လဲ ဘာလို့လဲပဲကြီးပဲကြီး9500ပါ9500ပါကိုရဲတော့ဒီမှာ9500ပါဘကူကပြောနေတယ်ကိုကြီးတို့ခဏပါလိမ့်ရှင်9500ဆိုနေပြည့်တယ်ကဲကျေချာအဲ့ဆိုင်ကနေဆိုတော့လေဟဲ့မီးရဲ့နောက်ကလာပြောတော့ပါလေဒါချားလိုက်တော့ဟုတ်တော့ဘာကြားတော့ဘာတော့ပြောတာလဲဒါကိုဒီယူလို့ဗနာပြောပါနော်3ယောက်ကောင်းနဲ့တိုက်ပြီးယူလို့ပါမတူဖိုးပါအထက်ခွဲပါကြီးယူအောင်အဝါပါအလေးကလည်းခိုင်လာဟိုဘယ်အနိုင်ဟိုဘယ်ငါကြောင့်လားငါကြောင့်လားဘာငါကြောင့်လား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 ကိုစားလာမူအဲရစားတယ်။ဟော။အဲ့ပါတာ။ဒီကောင်ကိုဘာကြည့်ရောလဲ။ဒါမျိုးမဟုတ်ဘူး။ဘာမှမဟုတ်ဘူး။ဒါမျိုးလား။ဒီကောင်မဟုတ်ဘူးလား။ကြောက်ကြောတဲ့။ကြောက်ကြီးကောင်မဟုတ်ဘူးလား။ကြောက်ကြောကြောက်ကြောက်။ဟဲ့ဟဲ့ဟဲ့။ဘာကြောက်တဲ့လို့ရှိလဲ။ကုတ်ကြောပြီးလို့မသား။ဘာဘောသားတွေမိမပဲကြောက်တာ။ကြောက်ကြောကြောက်ကြောက်တာ။ဘာသာပဲဘုမာကျော်ခေါ်တာပဲ sorry sorry ရရရငါကျော်ပြီးနေတက်ဖယ်ငါကျော်ငါကျော်အတက်ဘယ်လိုဘယ်လိုမောင်းဦးမလို့ဘိုးပါပဲเนาะမတူ4ပါเนาะပွဲရတကယ်မြိုင်းဆိုင်ပါเนาะခုံတော့ဖွင့်နေတဲ့ဒီကောင်ကြည့်ရတယ်ကမမီအတန်လေးပဲအတန်လေးပဲနိုင်ဟုတ်တယ်တော့35ဦးပဲပတ်တော့တာတိစာစာကိုချုပ်လိုက်ပါပြီဟုတ်ပြီအဝေးအဝေးဘူးတိုင်းနေတယ်ဘူးတော့ပါပဲမနော်ဘူးတော့ပါဗျာအေးအားကြောင့်ဟုတ်တယ်ဒီမှာသူပြောခဲ့တာတိုင်းနေတယ်လေကျော်ဖို့ရှိပါတယ်ဟုတ်တယ်နော်အောင်ကိုထိုက်ဟေးတိတ်ပြေးဝင်လိုက်တော့လှုပ်ချုံနေဆောင်ရောက်တာကြောက်တာစားပဲချိန်မှာပို့ပါလားနော်ဟုတ်ပါတယ်လားဝါသနာရကြည့်ရကြည့်လို့ရတယ်နော်ကိုစောမင်းအောင်ချစ်သူတင်ပါလေဝါသနာရကြည့်ရတယ်နော်လောင်းညာမလို့ပါဘူးကြည့်ရဆိုရင်မချိန်နဲ့လာပါပြီနော်ဖျောက်ချိုးဆက်ဝင်လာလို့ကြည့်ရဆိုရင်နော်မလောင်းလည်းဘာမှမဖြစ်ပါဘူးချစ်သူတင်ပါလေဗျာနော်ကြည့်ရနော်ပတန်တော့ပြောလိုက်ပါ5-4 ပါဗျာနော်ပတန်တော့5မှတ်ကျော်ရ4မှတ်နဲ့အဲဆံမှုတွေပြင်းထန်နေဦးမယ်မင်းဖိုက်ကြတယ်ဒီလုံးတော့ငါအဲ့လုံးပြီးဘိမပုတ်တယ်ရအောင်ဒါကပဏာလာပုတ်တယ်4-5ပါ4-5ပါရရအဲ့လုံးပါရရရကျွန်တော်တို့အပေါ်လုံးနိုင်ပါလားနော်ကျောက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 ်ဒီလဲဟာတော့ခြေသားတို့ပါအေးပြင်းတယ်ခြေသားတို့ဘောတပါပါရရတာကောင်းမယ်ပြောင်းမယ်ရှိမယ်မင်္ဂလာပါအားလုံးပဲနော်ဟမ်ဘူးဒီလုံးပဲအဲကျွန်တော်ပြည်လေးလေ line and share လေးနဲ့အားပေးရပါမယ်နော်လိတ်ဒီတော့လိတ်ပါအောင်ပါ45ပါယူတာအမှန်တိုင်းမပြောဘူးနော်မင်းလိတ်နေပါစားပဲချိန်ပါ54ပါဗျာနော်54တော့ကျောင်းရဲ့ဝေးရောလည်းမဝင်ဘူးဗျအဲ့ဒီမှာအဲ့ဆိုင်ကြီးကလည်းကိုနိုးကုန်တယ်တမယာကြီးကရှိတာလေးကုန်နေပါပြီပေးနေ39မှာတူရတာဝါရီကတော့ရိုက်ပြီဝါရီကတော့အကြောင်းပြောရင်ပြောပြပါဗျာ
ပါတယ်ပါကြီးကခိုင်စစ်စားပဲချိန်မှာဘယ်လိုလဲဆက်ရှိခင်ဗျားဆက်လို့ရှင်တော့ဘောတော့ဘောစီပါရဲ့နော်ရှင်တော့တံပြာလေးဘောစီပါအချေဘောစီပါဗျဆက်ဖိုက်ပါဆက်ဖိုက်ပါတကယ်လည်းနေလိုက်တကယ်လည်းကိုထိုးမယ်လေဟုတ်နိုင်တဲ့ကလေးလေးရှိရဲ့လို့
ကိုနိုင်နဲ့ကောင်းလေးတယောက်ထည့်ပေးမလားဟုတ်ပါဘူးနော်ကိုနိုင်နဲ့ကောင်းလေးတယောက်ထည့်ပေးမလားဒါပဲပဲဒီတဲ့ကောင်းလေးနဲ့ဆိုလို့ဒီတော့ဒီတော့ကွာမိုက်ရိုက်လိုက်တာပြောချက်ကကွာကခုနပဲချမယ်ကွာခုနသုံးလို့သုံးဆိုမပြောဘူးခုနပဲပြေးသွားပြီလားနော်ဆာဘိုက်ဖြစ်သွားပြီကဲရဲလို့မရတော့ဟိုမှာစီရလာတော့ခလိုက်ကြည့်ပလာလားလို့ဘာလဲအဲ့ဒါဒီလိုဘောလုံးလုံးဘောဒီဘေးပါလေနော်ဘောဒီချဲချမ်းတော့မယ်ဘောဒီဘေးပဲပါလေဘေးပဲရက်နေနော်ဟာအာတေတော့ဘောဒီပါကြောခရိုကြောခရိုဆာရှေဆာရှေဟောဘကဘင်္ဂိုရဲဟောဘဆာရှေဘုငါသမားဆာရှေအော်ဒီကြောက်哎不然那没米啊不然吃到他啊然后加了你咋的呀你咋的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 ဖုန်းနံပါတ်ကျွန်တော်ပြေးမှာတင်သားပါတယ်40265686ပါနော် A5 ဖြစ်သွားပြီဗျာ A5 ဖြစ်သွားပြီနော်ဘောလုံးတင်ရပြော A5 ပါနော်အဝန်တရားဖြစ်ပြောရအောင်ကတော့တင်ရပြော PIAK break အဲ့ဒါဘုလားဆက်ခွန်ဆက်ခွန်အဲဆက်ခွန်ဖြစ်သွားပြီနော်ဆက်ခွန်ရဆက်ခွန်မတရားဘောမောင်းနေတယ်ကျွန်တော်တို့ပေါ်ရပြီးလို့ဆက်ခွန်ရမမယ်ပေါ်ပြီးပြီးတော့လေကျွန်တော်တို့ချိန်ရအောင်ဘုလုံးကြားနေရတာဟုတ်တယ်ပြပပပလာဘာဟုတ်တယ်ဟာလေအိပ်ပါပတဲ့နောက်ကြတယ်လို့တော့မဟုတ်ဘူးပြဟုတ်တယ်အဲ့ဒါပူတာညံ့တာဘယ်နည်းနည်းစိတ်ကားဝယ်တာနေပါသမီးလေးရပါဖေချီကွေဘယ်နဲ့လေးလိုက်ရပြီးရည်ကြီးပြေးပြေးလာတယ်ဘယ်လိုက်ရတော့တေချာပြောတေချာပြောဝါမတော်နေလာတယ်ညမလေးတော့ကွာမင်းတော့ပြေးမယ်တဲ့မင်းတို့မတထိုင်ဆောင်နေပဲတဲ့မပြောတော့ဘူးတဲ့ဗျာဘသေးနဲ့ကျောင်းသားခုနှစ်ပေနည်းနည်းကိုရဲတားမဲမဲလားခုနှစ်ပေကိုနည်းနည်းအဲဟုတ်လို့ပါပဲ။ဒါမင်းနေတော့ပြန်တော့ပြင်မလား။တော့ပြင်မယ်။ဟုတ်တယ်ပြီပါ။ဟုတ်တယ်။တိုင်ပါ။ဟုတ်တယ်ပြန်ပြီးကြောင်းပြီ။ PIA ကဘယ်လိုလဲ။ဘုန်းဘုန်းလေးကလား။တေဘုန်းဘုန်းတေချာပြောတေချာပြောဘုန်းဘုန်းလေးပဲ။ဒါမင်းနေတော့ပြန်မှာလေးလေးနဲ့။ဒီလိုသွားမကြည့်ရအောင်။95ပါ။95ပါ။တေချာပြောတေချာပြောပြလိုက်။ဟုတ်တယ်ပတ်တန်းတစ်ပတ်တည်းမလဲဘူးကျမရေးလောက်ပါအောင်ဟာဒီကလည်းကုန်ပြီဒီကအတွက်လောက်နဲ့ပိုက်ရှင်းထောင်းခါပြီးရခါပြီးရလောက်လောက်ဖိုက်ပါမကန်းဖိုက်ပါဟေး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 ဒီမလူအေးဝေးပတ်တန်းတိုးလာမောစိတ်ဝင်စားလေလို့ဒီကွာပဲစိတ်ဝင်စားလေလို့ငိုင်းနိုင်ပါဝင်အဲဒီငိုင်းပါဝင်ရတယ်ဂျာပြီသူပဲငါတို့ပဲသူနိုင်မင်းတို့ပဲဘုန်းမနိုင်ပြတဲ့ပြတဲ့မင်းတို့နေရာနဲ့ငါတို့လည်းကျန်နေလို့မရဘူးပြတဲ့နောက်ဖွဲရောရတော့ပြတဲ့ဖွဲနိုင်ဆိုင်နေပြခုနကပြီးသုံးလို့ချပြီမယ်ဆောင်းတူတူတော့ဒါသူပေးတော့ကစိတ်နိုင်လားသူပေးလို့ဟေးအေးတောင်းဝဲကြည့်ပါဗျာဘောဒီကဝင်လိုက်ဗျာအချုံနိုင်နော်မှ95ပါလက်ဖိုက်ပါလိုက်နော်တော်တော်ရေကောပါနော်လက်ဖိုက်ပါကောင်းလို့သာရဆိုခဲ့လို့ထူပါနေသားလိုက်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 那個我來好好好。來來來來。快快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 ပဲနေပဲနေတော့ဒီကနေဝယ်လိုက်မယ်ဝယ်လိုက်မယ်ဒွဲဖိုက်ပါဆောင်းပြင်းနေတာဘာလဲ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 
哎呀，又要打不打了？哎呀，打！给你，给你，啊，严打！你咋来着？哇，你咋来着？刘天进！哎呀，好比天进！严进，严进！妈，好快去抓一遍了！好快吧！好的，莫伟，好交代嘛！不得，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 今天没把他救了。你来，你来，你来，都来，都来。好快吧？全部在家都累啊，不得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 。好点，没个瓜娃，你让点点菜。好快吧？好快吧？你那台里没有白炭。你咋来问我？快好吧？还有啥没菜吗？别打嘞！别打！别打，没有白米的。哈哈哈哈哈！我那后边那地皮都没见。我那本地出来了。你这里八万的。你这里没的。你这来不就上去？你上去。哎哎！没事的，干啥干啥？没得办法，没得办法，没得办法，没得办法。叫 Joy bro 给弄米吧。四号吧，四号吧。来。你那不把的。来来来。快点老米吧来了没来的呀快点老米吧来了现在来了。你要等哪一位你要等哪一位来了好事吗不等了你要等哪一位来上了吗那老家。你要等哪一位来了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 你要等哪一位我们那么远，那么远，那么远。家里，家里，家里。三班好去到远了，那不得了，爆裂了。改了，改了。啊，今年变到。老大，老大，老大。老大，老大。有气势。来来呀，快来呀！哎，好吧，哎，好吧，好吧。我们在那边。哎呀，来来，你们喽！进啊！我们来了，我们来了，你来一个。都快要。好，哎，宝。现在我今天了，没留下他比我呢，老大呢，这是一年 NBA 嘛，今天。哎呀，我们激光后呀，激光切过来那边的。啥被投进旁边了？哎，投进旁边。加过来，我来吧。喂，哎，去到旁边了。喂，哎，别别，老大，不得，不得。不能用，还可能嘞，不能用。带跑没的，你是这条，带出来跑没了。你来了，边来了嘛嘛，边对了嘛，那交钱。你来了，你上哪位呢？好嘞，没过吧？喏，不然嘛，不会带过来了，不然，出来碰我了，那样洗多位呢？没变的吧？喏。哎，出来过来，出来修个阿贝家吧？喏。别家。现在好了。录一百来吧，喂。为什么还没录？先录一个。OK， 接住麦一点嘛，那看哪里？来百块就啊，然后录两块三百麦。